ကျေးဇူးကိုကျွန်တော်အလွယ်နည်းနဲ့ချက်ပြပါမယ်။ ကြေးဝှက်ချက်ဖို့အတွက်ကျွန်တော်ဈေးကနေဝယ်လာတဲ့ဟာတွေပါ။ကြိတ်ထားတဲ့ဝက်သား၊ဝက်ကြောက်ကပ်ပါ၊ဝက်အသေးပါ၊တခြားဝက်ကလေးစားတွေကချက်ရတာကြာလို့လေကျွန်တော်ကကြောက်ကပ်နဲ့အသေးကိုဝယ်ထည့်ပါတယ်။မုံညင်းရွက်ပါ။ကြာစံပါ။ကြာစံကြော်ကြော်တဲ့ကြာစံပါပဲ။ဒီဝေဝေတစိကစင်ကူမှလည်းဝယ်လို့ရပါတယ်။ငုံဥပါ။ကျွန်တော်ကငုံဥတွေကိုအခွန်ခွားမှပြင်းလို့ခုလိုတန်ဖိုးနဲ့ဟ
စ်ပါမယ်။ဘာလို့အဲ့လိုဆေးလဲဆိုတော့လေသူများလည်းအဲ့လိုဆေးတာမြင်လို့ကျွန်တော်လည်းအဲ့လိုလိုက်ဆေးတာပါ။အသားညီနေပြအောင်အဲ့လိုဆေးရထင်ပါတယ်နော်။ကျေးဇူးပြီးသွားရင်အခုလိုလေးထားမယ်နော်ပဲပြားတွေကိုလည်းအတုံးလေးတွေလေးထားပါမယ်ဒါနုံနုံစင်ထားတဲ့ဟာကိုနေပါမယ်black pepper ငရုတ်ကောင်းထည့်ပါမယ်ငရုတ်ကောင်းစာတရုတ်မစလာ5 spices powder ကိုလည်းထည့်လို့ရပါတယ်စားထည့်ပါမယ်ကျုပ်တလုံးထည့်ပါမယ်ပြောင်းမှုမုံထည့်ပါမယ်ပြီးရင်သမအောင်နဲ့ထားလိုက်ပါမယ်ဟင်းရချက်ဖို့အတွက်ရေနေဦးတည်ပြီးတော့ချက်သွန်မြူဓာပြရိုက်ထားတာနဲ့ဂျင်ပါပါလီးထားတာထည့်ပါမယ်အလွယ်ချက်နည်းဆိုတော့ဟင်းရအတွက်ဝက်ရိုးတွေပြုတ်မနေတော့ဘူးเนาะတကယ်လို့ဝက်ရိုးတွေပြုတ်ပြီးဟင်းရချက်မယ်ဆိုရင်တော့အကောင်းဆုံးပါပဲเนาะအလွယ်နည်းနဲ့အသားရတာပေါအောင်လို့ chicken stock cube ကိုသုံးပါမယ်ညီမကြီးမဆိုရင်တော့ခနောတစ်စိမ့်နဲ့ဝယ်လို့ရပါတယ်။ဝသားရတာလည်းဝယ်လို့ရပါတယ်။ကျွန်တော်စီမှာကြက်သားရတာပဲရှိလို့ပါ။အရင်ဆုံးနှစ်တုံးလောက်ထည့်ပါမယ်။ပြီးမှမေးကြည့်ပြီးတော့လိုအပ်ရင်လိုအပ်သလိုထပ်ထည့်ပါမယ်။ဟင်းရပွက်လာပြီဆိုရင်ခုနနယ်ထားတဲ့ဝသားတွေကိုအလုံးလေးတွေလုံးပြီးတော့ထည့်ပြုတ်ပါမယ်။ဝသားလုံးနဲ့ကျက်သွားပြီဆိုရင်ကြေအိုးအတွက်ဟင်းရရပါပြီ။ကြာသင်ပြုတ်ပါမယ်။ကြာသင်နေမွေးရတာခက်နေမှာဆိုလို့ကကြီးနဲ့သုံးလေးချက်လောက်ညက်ပေးလိုက်ပကြာသင်ပြုတ်ပြီးသွားရင်မုံညင်းရွက်ဝက်အသေးကြောက်ကက်နဲ့ပဲပြားကိုခဏဟင်းရိုးထဲမှာပဲအခုလိုစကားလေးနဲ့ထည့်ပြီးပြုတ်ပါမယ်ဒါဆိုရင်အားလုံး ready ဖြစ်ပြီမို့ JOC ကျက်လုပ်လို့ရပါပြီ ပင်ငံပြာရေအချိုးအပြစ်ထည့်ပါမယ် ပင်ငံပြာရေအငံအကျဲထည့်ပါမယ်
จตุมยูสีเทบาเมสีเจสุรอสีเมียเทบินปูมุยบาเลยปีนี้ตะมองมวยปีไรยาบาบีခဏကပြုတ်ထားတဲ့မုံညင်းရွယ်ပဲပြအသားလုံးတွေနဲ့ဂလီစာတွေထည့်ပြီးတော့ဟင်းရည်နဲ့တွဲပြီးတော့သုံးဆောင်လို့ရပါပြီ လာတော့အောင်အပေါ်မှာကျွတ်သွန်မြူစီချဲနည်းနည်းလေးဖြူပေးလိုက်ပါမယ်ကျွန်တော်အခြေအိုးစားရင်စီချက်ပဲစားပြတာများပါတယ်။ခြေအိုးအရေပြောကြတော့နေမကောင်းတဲ့အချိန်လောက်မှပဲစားပြပါတယ်။သူကလူနာစားနဲ့နည်းနည်းတူတယ်နော်။ခဏနေခြေအိုးအရေပြောတပွဲထပ်စားပြပါမယ်။အမှန်တော့ခြေအိုးအရေပြောဆိုတာကခုနကပြုတ်ထားတဲ့ကြာဆန်ကိုဟင်းရည်ပူလောင်းချလိုက်တာပါပဲ။မွေးသွားအောင်ကျွတ်သွန်မြူစီချဲနည်းနည်းထည့်ပါမယ်။မြူကောင်းမုံနည်းနည်းထည့်ပါမယ်။ဒါဆိုရင်ခြေအိုးအရေပြောတွဲရပါပြီနော်။ဖြစ်နိုင်ရင်ဟင်းရည်ကိုဝက်အရိုးတွေထည့်ပြီးတော့ချက်ပါနော်။ဒါပေမဲ့ကျွန်တော်လိုဝက်အရိုးတွေဆေးရမှာပြုတ်ရမှာပြင်းတယ်။ခြေအိုးကောင်းကောင်းလဲစားခြင်းနဲ့ဆိုတဲ့သူတွေအတွက်ဒီနည်းလေးကိုแชร์ပေးလိုက်ခြင်းဖြစ်ပါတယ်။ကျွန်တော်ရဲ့ channel ကို subscribe လုပ်ထားရသေးရင် subscribe လုပ်ထားပေးပါ။ video အစ်တင်တိုင်းသိရအောင် notification bell လေးကိုလည်းနှိပ်ထားပေးပါအောင်နော်။